ဟိုကိုရိုနာဗိုင်းရပ်စ်ဖြစ်လာမြန်မာနိုင်ငံမှာဆိုရင်ဒါတစ်နှစ်ပြည့်တော့မယ်ပေါ့နော်အဲ့လိုဖြစ်တော့အားလုံးကခက်ခဲကြတယ်ပြီးတော့အလောက်ကင်လည်းမရှိကြဘူးဝင်ဝင်မရှိကြဘူးပေါ့နော်ဒါမလူနုပညာရှင်တွေပဲမဟုတ်ဘူးဟိုလူတိုင်းနှိပါတာခက်ခဲသွားတယ်ပေါ့နော်စီးပွားရေးသမားတွေဆိုလည်းသူတို့စီးပွားရေးသမားသူတို့အလျောက်အဲ့လိုမျိုးခက်ခဲကြတယ်ပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့လေလူတွေကအဲတဖြည်းဖြည်းနဲ့ဒုက္ခရောက်လာတယ်ဒုက္ခရောက်လာတဲ့ခါကျတော့တနေ့လောက်စားတနေ့စားတဲ့သူတွေဆိုပူဆိုးပေါ့နော်သူတို့မှာတနေ့တနေ့မလုပ်ရတော့ဘူးအိမ်ထဲမှာပဲနေပါဆိုပြီးတော့နိုင်ငံတော်ကလည်းပြောလိုက်တဲ့ခါကျတော့ပူတော်မှဆိုးသွားရပါတော့အဲ့လိုဖြစ်တော့မင်းတို့လည်းမနေ့ကတော့အမှန်တကယ်တော့ကြောက်မြောင်းသွားတာဒါဒီဇိုင်နာစီသွားတာပေါ့နော်ခိုင်းလေးသွားနေကြဒါပေမဲ့ကြောက်မြောင်းဆိုတာကဒါစီကားတယ်ဟိုပြီးတော့ဒီမင်းတို့ကားရထားကလည်းကြောက်မြောင်းစတိုးရှိမှဖြစ်တဲ့ခါကျတော့လေဒါလူတိုင်းမြင်နိုင်တယ်ပေါ့နော်အမှစိုက်ကားဆရာတွေလည်းရှိတယ် security လည်းရှိတယ်ပေါ့နော်အဲ့ဒီမနီရတော့ဖြစ်တဲ့ဖြစ်ပျက်ကလေဒီလိုမျိုးမယ်လီတို့ကဒီ NLD အောင်နိုင်ရေးအလံကိုထောင်ထားတဲ့ကားမှာပေါ့နော်အဲ့ဒီဟာကိုဟိုမယ်ဒီနဲ့မယ်ဒီရဲ့အမေနဲ့ကားပေါ်ဆင်းလိုက်တဲ့ခါမှာလူတယောက်တော့ဒီနည်းနည်းခတ်ဝခတ်ပြပြအသက်ကတော့ခတ်မှန်းကြီး30ဝန်းကျင်လောက်ရှိမယ်ပေါ့နော်သူကဟိုလေကတော့ဖြူအောင်ဝတ်ထားတယ်ပြီးတော့ဘောင်းဘီလည်းအသားရောင်ဝတ်ထားတယ်ပေါ့နော်ဒါပေမဲ့သူချတော့သူကဖက်နဲ့မစီထားဘူးအစမယ်ဒီလည်းမမြင်မိဘူးဒါပေမဲ့ဟိုအမေကိုသူကလေဒီလိုထိပြီးတော့လာပြောတာအန်တီအန်တီတဲ့အမားရဲ့အဲ့ဒီအလံကိုတဲ့ဖြုတ်လိုက်တော့တဲ့ခုခေတ်ကြီးရတဲ့ဟိုကောင်းတာမဟုတ်ဘူးတဲ့တစ်ဖက်ပါတီတွေကတိုက်ခိုက်နေဦးမယ်တဲ့အကောင်းနဲ့ပြောတာနော်စေနာနဲ့ပြောတယ်သူကလေအဲ့လိုမျိုးလာပြောတာအဲ့နဲ့မယ်ဒီကလည်းအစတော့ဟိုအကောင်းပဲထင်တာပေါ့နော်အမေကလည်းလက်ခံပြောအော်အေးအေးဟုတ်တယ်ဟုတ်တယ်ဆိုပြီးတော့လေအမေကတစ်ဖက်မှာပတ်စံအိတ်လည်းလွယ်ထားတယ်အဲ့နဲ့အမေကအလံကိုဖြုတ်ဖို့လုပ်နေတာကျိုးနဲ့ချီထားနေနဲ့ရောခတ်တာပေါ့နော်အဲ့ဒါတော့ तू ကမသွားသေးဘူးဒီလားအမေကိုလေရစ်တီရစ်တီနဲ့လို့ကက်ကက်ပြီးတော့လေအဲ့နဲ့မလီဟဲ့ဒီလူကြီးကဘာလဲပေါ့နော်အဲ့နဲ့မလီအောက်ကိုလုံငုတ်ကြည့်လိုက်တော့ तू ကဖက်နဲ့မပါဘူးအဲ့နဲ့မလီချက်ချင်းပဲအမေကိုကို့လိုမျိုးစကားနဲ့ပြောလိုက်တာပေါ့နော်အမေကို तू ကဖက်နဲ့လည်းမပါဘူးလို့ပြောပုံမှန်မဟုတ်ဘူးနော်လို့ပြီးရင်ကြည့်လေလို့အလံကသမီးတို့ကားပဲမဖြုတ်ရသေးတာမဟုတ်ဘူးလို့ခြားကားတွေလည်းအများကြီးပဲတတ်ထားတော့မယ်ပေါ့နော်ဘာမှမဆိုင်ဘူးလို့ view site မနေနဲ့တော့မယ်အမေလို့ပြောတယ်အဲ့နဲ့အမေကလည်းဟောအေးဟုတ်ပါတယ်လေဆိုပြီးတော့တာမင်းညောင်ဆက်သွားတာဒါပေမဲ့ဆက်သွားတော့ဖြစ်ချင်တော့ကားထဲမှာ Eric ကပါတယ်ပေါ့နော်ကလေးပါတော့အမေကကလေးတို့ရေခဲမုတ်ဝယ်ပေးလိုက်ပါဦးမယ်ဆိုပြီးတော့ဒီဇိုင်နာစီတန်းမသွားဘဲနဲ့အဲ့ဒီကြောက်မြောင်စတိုးဘေးမှာရေခဲမုတ်ဆိုင်ရှိတယ်အဲ့ဒီကိုအမေကဝင်သွားတာဝင်တော့အမေလေးကဆိုင်ရှိမှာရက်နေတာအဲ့တချက်တချက်တော့ကြည့်ကြည့်ရတိလားဒါပေမဲ့ဟိုအဲ့လောက်ထိအမှုမဲ့မဲ့မဲ့ဒီလဲအဲ့လိုမျိုးတော့ဖြစ်သွားတာပေါ့နော်အဲ့နဲ့အဲ့လူကြီးကအဖေစီကိုသွားပြီးတော့စကားတော့ပြောတာအဲ့နဲ့အဖေကလည်းအကောင်းမတ်လို့မှန်ချပြီးတော့လေသူကစကားလက်ခံပြီးပြောပေးနေတာဘာလို့ဆိုအဲ့လူကြည့်လိုက်ရင်လေပုံမှန်တိုင်းပဲလေကတော့နဲ့ဆိုတော့သိရမလားအဖေကလေလူကောင်းပဲထင်ပါပေါ့အဲ့ဒါနဲ့ तू ကလေဘလို့ဖြစ်လဲဆိုတော့ဟိုခါတိုင်းလူတာမန်တယောက်ဆိုရင်အဖေကိုဘလိုမျိုးစကားပြောမယ်ဆိုလူရက်ပြီးတော့ तू အကြံပေးလို့ရတယ်ခုလေးအလံဖြုတ်လိုက်တော့ဒီတော့ဆိုရပြီလေ तू အဲ့လိုမဟုတ်ဘူးခနာကိုကြီးပါစောင်းပြီးတော့လေဟိုအကြာကြီးပဲပြောနေတာကွာဒီလားမင်းတတိယထားမိတယ်အဲ့နဲ့ဖြစ်ချင်တော့လေမယ်ဒီဒီလိုတစ်ချက်လေးပြန်ပြီးတော့ तू ကြည့်လိုက်တာနဲ့ तू ကလက်ကလေအေးအဖေကားရဲ့ဒီကားတကားကိုလေဆွဲဖို့သူကလက်ဒီလိုရောက်နေပြီတစ်ဖက်လက်ကကျတော့ကားမှန်ချထားတော့ဒီလိုတင်ထားတယ်အဲ့နဲ့ဟိုသူကကားတကားကိုဒီလိုဆွဲဖွင့်ဖို့ဒီလိုမျိုးလုပ်နေတဲ့အချိန်မှာမယ်ရတွေးလိုက်တာအဲ့ချက်ချင်းပဲအော်ပြောလေဟဲ့လူဘာလောက်တာလဲလို့သူ့လေးလည်းညှိုးထိုးပြီးတော့မယ်ရပြောလိုက်တယ်အဲ့နဲ့အဖေကိုလည်းကို့မျိုးစကားနဲ့ပေါ့နော်အဖေအမြင်ကားမှန်တင်လိုက်လို့ကားလောက်လည်းခုချက်ချင်းချလိုက်လို့မယ်ရအဲ့လိုပေါ်လိုက်တာအဲ့နဲ့သူကလေလေအဲ့လူကြီးကလေလန့်သွားတယ်တင်တယ်လန့်ပြီးတော့လေမယ်ရတော့မှလေမျက်စောင်းထိုးပြီးတော့လေตัวตูไม่หอบตัวเลยไปถั่วตัวอ่ะอันน่ะဖြစ်ချင်တော့ไอ้จောက်မြောင်စတိုးရှိမှာဟို security လည်းရှိတော့သူတို့ကလည်းရိတ်မိနေတာရိတ်မိတော့ไอ้ဦးလေးနှစ်ယောက်ကလည်းသူတို့ခြေလမ်းနေရှိတိုးလာပြီပေါ့เนาะအမှန်ကြီးတော်တော်လန့်သွားတာပေါ့เนาะမင်းကအဲ့တော့မစဉ်းစားလိုက်တော့တော်သေးရဲ့လို့ငါတော့အဲ့လိုမျိုးမတွေ့ဘူးဆိုရင်ပေါ့เนาะဟိုအဖေနဲ့ Eric လေးကိုသူကဘာလုပ်လိုက်ပြီလဲမသိဘူးပေါ့เนาะမလီထင်တာတော့လေသူကားတစ်ခါကိုဆွဲဖွင့်မယ်ဆွဲဖွင့်ပြီးတော့လေအဖေကအဲ့ချိန်မှာမလီထင်တာစီပက်ကိုဖြုတ်တိုက်ဖြုတ်ထားတယ်တင်တယ်အဲ့ဆိုတော့အဖေကိုဆွဲပြီးတော့တင်မလားပတ်စံအိတ်ကိုယူမယ်တဲ့အဲ့လိုဖြစ်ကိုဖြစ်နိုင်တယ်ဘာလို့သူရဲ့လက်အခြေအနေအရာကိုကြည့်လိုက်မယ်ဆိုတော့ကာတကာဖွင့်တော့မယ်ပေါ့နော်အဲ့လိုဖြစ်နေရလေမသိအရန်လန့်သွားတာပေါ့နော်အဲ့ဒီအရာကြီးကတကယ်ဘဝမှာတစ်ခါမှဒီလိုမျိုးမကြုံဘူးဒါပထမဆုံးချိန်ကြုံဘူးတာပေါ့နော်အခုကတော့လူကနော်အဲ့လိုမျိုးဟိုတိုင်းနေမဲ့ကောင်းအောင်ဝင်မယ်လေဆာမီကိုင်းအဲ့လိုမျိုးသူတွန်းစိတ်တော့မြင်ရဘူးဆိုတော့လည်းမပြောသိဘူးလူကလာဟိုဆိုတဲ့အဲ့လိုမျိုးဟိုကြီးတက်တဲ့ဖြစ်နေတာပေါ့ဒီတစ်ဆိုင်နေဒီတိုင်းတင်းနေဆိုတဲ့တော့အင်္ဂလာရသွားတဲ့အခါကျတော့ပြိတ္တိတွေရောအဓိကတော့ပြင်သွားတာပဲဖြစ်ဖြစ်ဒီမှန်နေတာပဲဒီမှန်နေတဲ့လူတွေဥပ္ပတ္တိအောင်တဲ့ပဲ
တချို့ကကြောက်လေအဲ့ဒီမယ်ဂျိုဒီအောင်နိုင်ရဲ့အလံကြောင်းပါရေးလိုက်တော့လေတချို့ကြတော့ဒါကနိုင်ငံရေးကြောင်းမလို့ဘယ်မျိုးတိုက်ခိုက်ခံရတယ်ဘာညာလဲပြောတာပေါ့နော်ဒါမဲ့ဒါရှင်းရှင်းလေးပဲဘာမှမဆိုင်ဘူးဒီနိုင်ငံရေးကိုအကြောင်းပြုပြီးတော့သူကလည်းချင်းကတ်သွားတာပေါ့နော်အဲ့လိုဆိုတော့ပြီးတော့အဲ့ဒီ comment မှာလဲတချို့ကလာပြောတယ်ကြောက်မြောင်းပါတယ်ပတ်စကားမတိုင်ပါဘောနော်အဲ့လိုပဲဖနမပါဘဲနဲ့အဲ့လိုခက်ပြီးခက်ဝါနဲ့လူတယောက်ကဟိုအဲ့လိုပဲလိုင်းနောက်ရှက်နေတယ်တဲ့အဲ့သူဝက်ဖြစ်ရမယ်ဆိုတော့တချို့ကြတော့လည်းအဲ့လိုမျိုးလာပြောကြရပါဘောနော်အဲ့တော့ကြောင့်မလို့ဒါမျိုးသမီးတွေအတွက်ပဲစိတ်မချရတာမဟုတ်ဘူးလူကြီးတွေဆိုလဲလူကြီးအလျောက်ကလေးဆိုလဲကလေးလျောက်ဘောနော်အားလုံးကိုဟိုဒါအသက်အ
စေတနာနဲ့ရေးလိုက်တာပါ။ဟုတ်တယ်ဟုတ်တယ်။ဒါလေးဟိုဟာဟိုဒီဒီကဘိုင်းရတော့လေကျန်နေမတိုင်ခင်တုန်းကလည်းဟိုတနိုင်ငံလုံးတက်တက်ပြတ်ပြတ်ဖြစ်ကြတယ်နော်။ကျန်နေပြီးသွားတဲ့အခါမှာလည်းဒါဟိုနိုင်အောင်နိုင်သွားတဲ့အခါကျတော့လေတက်တက်ပြတ်ပြတ်နေပါတော့ဒါကြော်ကြတာပေါ့လေ။ဆိုတော့ဒီမှာမလေးလိုလည်းဒါလူမျိုးရှိလဲပေါ့ဒီမဲပေးတဲ့နေတုန်းကတော့ဟိုအဓိကတော့ဟိုကွာကူကလေးလေးရှိတဲ့အခါကျလူသိုက်နေပါတော့ဟိုခင်းခင်းတင်းဟိုဝတ်စားပြီးတော့အဲ့လိုမျိုးဟိုဟုတ်အမလီယာ first time voter ဖြစ်တယ်ပေါ့နော်ပထမအဆုံးချိန်မဲပေးရဖြစ်တော့အရန်ရင်ခုန်တယ်စိတ်လှုပ်ရှားရအမေနဲ့အဖေနဲ့ဆိုခဏခဏမေးနေရအမေဘလို့မဲပေးရမှာလဲတခုခုမှားသွားရင်ဘလို့လုပ်မလဲပေါ့နော်အရန်ရင်ခုန်တာပြီးတော့အဲ့ဒီနေ့တော့ဆိုမလီကိုလူမျိုးဝတ်စုံနဲ့မလီမဲသွားပေးတယ်သူများရဲ့ကြောက်အစောကြီးသွားကြတယ်ဒါပေမဲ့မလီကကလေးလည်းရှိတယ်အဖေမေတို့ကြတော့ဂျိုတင်မဲပေးပြီးပြီလေနော်အဲ့ဆိုတော့ဟိုမရီယာစဉ်းစားလိုက်တာပေါ့နော်မနေ့ sorry တော့လူများတော့ဟိုညနေပိုင်းလောက်မှာအေးဆေးသွားမယ်ဆိုတော့မလီချင်တာအဲ့ဒီကနှစ်နာရီဝန်းကျင်တော့မှမလီမဲသွားပေးလိုက်တာပေါ့နော်အမတ်လဲတက်တယ်ပြီးတော့သူတို့ဒီဟိုလှုပ်ထားတဲ့ပုံစံတွေကလည်းအလုံးစီးစနစ်ကြပါတယ်ဟိုဘာပဲပြောလေသူတို့မတ်တွေလည်းပေးတယ်အဲပြီးတော့ဒီ face shield တွေလည်းပေးရပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ဟိုဆက်ဆက်ရအလုံးအဆင်ပြေတယ်ပြီးတော့မဲပေးရတာလည်းအဆင်ပြေတယ်ပေါ့နော်အမလီအဲ့ဒီနေ့တော့အရန်ပြောတယ်ဘာလို့လဲဆိုတော့လေဒီလက်တန်းပါအဲ့ဒီဟိုမင်ပါမင်မင်ဆွလိုက်ရတဲ့အရာလေးကလေကိုဘွားကမှပထမဆုံးချိန်လဲမဲပေးရတယ်ဆိုပြီးတော့လေဟိုဒီအရန်လေးဂုံယူမိရယ်ပေါ့နော်နိုင်ငံရေးဆိုတာလည်းအဲ့လိုနိုင်ငံရေးဆိုတာအကုန်ပါလေဒီလိုဘုညာရှင်ဘုရားဒီဘုညာတကြီးရတာနိုင်ငံလည်းကျွမ်းမှာကြည့်တာဆိုတော့နိုင်ငံရေးပဲနိုင်ငံရေးဒီဘွားအကုန်ပါတယ်နော်နိုင်ငံရေးဆိုတာလူငယ်တယောက်အနေနဲ့ကြတော့ဘယ်လိုမြင်မိလဲပေါ့ကိုနိုင်ငံအဓိကတော့နိုင်ငံဘုတက်မှာအရာအလုံးကောင်းမှုကောင်းမှုတွေဖြစ်လာမှာပေါ့ဒီဆိုတာဘယ်လိုမြင်မိလဲအဲနိုင်ငံရေးဆိုတော့တချို့ကြတော့အဲ့လိုပြောကြရပါတော့။အာစီးပွားရေးသမားကနိုင်ငံရေးမလုပ်နဲ့။အနုပညာရှင်သမားဆိုရင်နိုင်ငံရေးအကြောင်းမပြောနဲ့အဲ့လိုမျိုးပြောကြရပါတော့။ဒါပေမဲ့မလီကအဲ့လိုမျိုးမမြင်ဘူး။ဒါနိုင်ငံရေးဆိုကြတဲ့ဟာဒီနိုင်ငံမှာရှိတဲ့တယောက်ချင်းစီတိုင်းပေါ်မှာဒါအများကြီးသက်ဆိုင်တယ်ပေါ့နော်။ဘာလို့ဆိုမလို့အခုဒီမဲပေးရဆိုတာကကိုယ်နိုင်ငံအတွက်အကောင်းဆုံးသောဟိုခေါင်းဆောင်ကောင်းတယောက်ကိုခေါင်းဆောင်ဟိုဒီအဖွဲ့ကိုပေါ့နော်ရွေးချယ်ရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။မလို့တယောက်ချင်းစီတိုင်းနဲ့အများကြီးအရေးကြီးတယ်။ပြီးတော့အခုလိုမျိုးဟိုဒါပြောရရင်တော့အပြတ်သက်ဒီလိုမျိုးဖြစ်သွားတယ်ဆိုတော့ကလည်းဒါကဘယ်သူမှလှုပ်လို့ဖြစ်လာတဲ့အရာလည်းမဟုတ်ဘူးဒါဟိုဒီပြည်သူတွေကထောက်ခံအားပေးလို့ဖြစ်လာတဲ့အရာဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့အားလုံးကလည်းဒါကိုလက်ခံတင်တယ်လို့ထင်တယ်ပြီးတော့မယ်လီဒီလည်းဒီနေ့မှာပထမအဆုံးမဲပေးရတဲ့အခါမှာမယ်လီရဲ့ဒီအနာဂတ်အတွက်မယ်လီကလေးရဲ့အနာဂတ်အတွက်ပေါ့နော်ဟိုလူငယ်တွေရဲ့အနာဂတ်အတွက်အကောင်းဆုံးသောခေါင်းဆောင်ကောင်းကိုမယ်လီရွေးချယ်နိုင်ခဲ့တယ်လို့ဟိုယုံကြည်တယ်ထင်လဲထင်တယ်ပေါ့နော်အဲ့လိုမျိုးပဲ result ကလည်းအကောင်းဆုံးသော result ထွက်လာရတဲ့ကြောင့်မလို့မယ်လီကတော့အများကြီးချိန်နဲ့ပါတယ်မယ်လီချိန်နဲ့တလူမျိုးပဲပေါ့နော်ဟိုပြည်သူတွေအားလုံးလည်းချိန်နဲ့နေကြမယ်ပျော်နေကြမယ်လို့မယ်လီယုံကြည်ပါတယ်ဟုတ်ကဲ့အဓိကတော့ဟိုပေါ့ဟိုကိုယုံကြည်တဲ့ခေါင်းဆောင်တော်ပေါ့လေဒေတာမီစုလူသားဒီမိုကရေစီပတ်ချုပ်ပေါ့နော်ဒါဟိုဒီတိုင်းမှာတော့ဆန်နေရှိတာပေါ့မယ်လီကတော့ဘယ်ဘယ်ချက်တွေဒေတာနဲ့ဟိုဒီပါတီကိုဟိုဘာကြောင့်ယုံကြည်လဲပေါ့နော်အဘိုးလေးကလည်းလည်းပြည်ရဟုတ်အမလီမြင်မိတာလေးဆိုရင်ပေါ့နော်ဒါမလီလည်းအသက်လည်းရငယ်သေးတော့အများကြီးတော့မသိဘူးဒါပေမဲ့မလီမြင်မိတာလေးဆိုရင်တော့အာ NLD ပါတီဆိုတာကအခုဒီလိုမျိုးနိုင်သွားတယ်ဆိုတာလေဟိုမလီကတော့ NLD နိုင်သွားတယ်ဆိုတာထက်ပေါ့နော်ဒါအမေစုနဲ့ပြည်သူတွေတစ်ထက်တည်းကြပြီးတော့ဟိုပြည်သူတွေနိုင်သွားတယ်လို့မလီကအဲ့လိုမျိုးပို့ပြီးတော့ပြောချင်တယ်ပေါ့နော်ဘာလို့လဲဆိုရင်ဒီဟို NLD အဲ့ဒီနေ့မှာမလို့မဲပေးတဲ့ခါမှာအဲ့ဒီမှာပါတဲ့အမတ်လောင်းနေရဲ့နာမည်တော့မပြောရဲဟို
ဟုတ်ကဲ့ပါဒီတော့ဒါနောက်ထပ်မားနေပေါ့လေနောက်မှပြန်ရင်နောက်မှဆန်ကအတွက်ပေါ့ဒါဟိုသူတို့တန်းသူပြီးတော့တယောက်နေပေါ့လေဒါရှေ့ငားနေမှာလဲဒါပြောင်းနေတဲ့တန်တာလေးအများကြီးပြောင်းနေပါလေဒါဆိုရင်အဲ့ကြောင့်ဒါဘာတစ်ချက်ပြီးတော့ပြောနေတာလေကိုရီးယားလေအချိန်ကြီးတကြာနေပေါ့နော်နိုင်ငံသားတာဝန်ကြီးပြည်ပြောင်းနေဆိုရင်ဒါပုံမကောင်းမှုနဲ့အနာခက်ကဖြစ်လာတာပေါ့နော်ငားနဲ့ငားနဲ့တော
ိကဟိုဟာမလီလို့ကျတော့ဒီဟိုဟာပေါ့ဒီကုတာဘက်ကဟုတ်အဲမယ်ဒီယာကျတော့ဟိုရန်ကုန်မှာပဲမွေးတယ်ရန်ကုန်မှာပဲကြီးတယ်ဒါပေမဲ့အဖေအမေနဲ့ဒီဟိုဆွေမျိုးတွေရောင်လူမျိုးတွေဆိုတော့ကျတော့ဒီပူတာကိုဖက်ကဖြစ်တယ်ပေါ့နော်အဲဆိုတော့ပူတာကတစ်နှစ်ကိုနှစ်ခေါက်သုံးခေါက်လည်းမြန်ရောက်နေတဲ့ခါကျတော့ဒါတိနေတယ်လမ်းပန်းဆက်သွယ်ရေးဆိုတာပူတာကအရန်ကိုခက်ခဲခဲတဲ့နေရာကွာတိလားဖုန်းလိုင်းဆိုတော့မှလေမနေဟိုလေဖုန်းဝင်အောင်ဆက်ရတဲ့အရာတွေပေါ့နော်ဒါပေမဲ့အခုဆိုရင်ဒီ9နှစ်အတွင်းမှာအများကြီးတိုးတက်ပြောင်းလဲသွားတယ်လို့မလို့တွေ့မြင်နိုင်တယ်ပေါ့နော်အဲဆိုတော့အရန်ကျေးဇူးတင်တယ်ယင်ထဲကနေပြီးတော့လေဆက်ပြီးတော့လေတိုးတက်ပြောင်းလဲလာဖို့လည်းမျှော်လင့်နေပေါ့နော်အဓိကတော့ဆိုညီမတို့ကချင်ဒီဒီဟိုဟာပေါ့တိုင်းစားတယ်ပေါ့နော်ဟုတ်ဟုတ်ဟိုညီမတို့ဘာလို့ကြောက်တာခွဲတာဟုတ်ဟုတ်ကချင်တွေကခွဲတာနော်အဓိကတော့ဟိုဒီတော်ကြတဲ့လူကြီးအများကြီးပဲထွက်လာတယ်အဲ့လိုဟိုအစိုးရဆိုလဲအစိုးရနော်ပြုဆောင်ဆိုလဲပြုဆောင်တော့ဘုမဟိုအောင်လာလို့ဆိုလဲဒါတကယ်နော်တကယ်ဆရာကြီးတွေဒါနိုင်ငံတော့ချစ်ကြတယ်နော်အဓိကတော့ဒီဟိုကချင်မာလီပေါ့နော်တိုင်းသူတယောက်အနေနဲ့လူညာချင်းတယောက်အဖြစ်ရက်တရားတော့ဘယ်လောက်တောင်ဂုဏ်ယူလဲပေါ့ဒါဟုတ်အဲမလို့ကချင်လူမျိုးမှာကြတော့ဟိုအခွဲတွေရှိရပေါ့နော်ဥမာလီဆူရဝောင်ဟိုဂျင်းဖောပါညာပေါ့နော်6မျိုးရှိရအဲဆိုတော့အဲမလီကရဝောင်လူမျိုးတယောက်အနေနဲ့ဒီလိုမျိုးဒီရန်ကုန်မှာပေါ့နော်ဒါဘာပဲပြောပြောမလီလည်းအများကြီးစူးစမ်းနေတယ်ဟိုတိုင်းပြည်ပြည်ဒီလိုမျိုးစူးစမ်းခွင့်ရတဲ့တောင်မလို့အရန်ဝမ်းတာရမလို့ရဝောင်လူမျိုးမှာဆိုရင်အဆိုရဆိုရင်မတ်ဆိုင်စီရှိမယ်မယ်ဒီရှိမယ်ပြီးတော့မတ်နင်စီမေရှိမယ်ပြီးတော့ဒီတယောက်ဆောင်တဲ့အနေဆိုရင်မတ်ဆာရာဆောင်ဦးဒီ၄ယောက်ပဲဖြစ်တယ်ပေါ့နော်ရဝောင်လူမျိုးတဲ့အနေဆိုရင်ဒါတခြားဂျင်းဖောလူမျိုးတဲ့အနေဆိုအများကြီးရှိတယ်ကွာမော်ရယ်တွေလည်းရှိတယ်ဒီအဆိုရတွေလည်းရှိတယ်ပေါ့နော်ရဝောင်လူမျိုးကကျတော့လူမျိုးလည်းနည်းတယ်ဒါပူတာကိုဖက်ကဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ဒီလူမျိုးစုနည်းတွေထဲကနေပြောမကြို၄ယောက်အနေနဲ့ဒီလူမျိုးစူးစမ်းခွင့်ရတော့မသိအရန်လဲဟိုဝမ်းတာတယ်မကြို့လည်းဟိုစူးစမ်းနေစေဖြစ်တယ်ပေါ့နော်ဒါလူမျိုးအတွက်လည်းစူးစမ်းတဲ့လူမျိုးတိုင်းပြည်အတွက်လည်းစူးစမ်းနေတာဖြစ်တယ်ပေါ့နော်ဟုတ်ကဲ့အဓိကတော့ဟိုခွဲလိုက်ရင်တော့အဲ့လိုနော်အများကြီးဒါသူပြင်လို့ပြောလိုက်ရင်တော့အများကြီးပဲပေါ့နော်ပြင်ပြင်တိုင်းရင်းသားတွေတော်များတယ်ဟုတ်အဓိကတော့ဒါဟိုပြီးကြတော့ဟိုပါပေါ့အဲ့လိုဘာသာစကားနဲ့ပတ်သက်ပြီးတော့သချင်းတွေပါလေရောဆိုပြလာပါလေဟုတ်အဲမယ်ဒီကငငယ်လေးကတည်းကသချင်းဆိုတာပေါ့နော်အဲ့ဆိုတော့ကိုယ့်ရဲ့ဒီရဝောင်လူမျိုးစကားကမယ်ဒီကအရန်ကိုကြွန်းကြွန်းချင်းချင်းပြောတတ်တယ်ဒါအဖေမေကြောက်လဲပါတယ်ပေါ့နော်ငငယ်လေးကတည်းကကိုယ့်လူမျိုးစကားပဲပြောလာတဲ့ခါကျတော့ဒါဟိုဘူတာကိုသွားပြီဆိုရင်ရဝောင်သချင်းပဲဆိုတယ်ပြီးတော့ဒီဘက်ကနေပြီးတော့လဲဒီရဝောင်လူငယ်တွေကိုအားပေးတဲ့အပိုင်းမှာပေါ့နော်သချင်းနေနေပေါ့နော်မယ်ဒီသချင်းလေးတွေလည်းထုတ်ဖြစ်တယ်အဲ့ဆိုတော့ဆက်ပြီးတော့လဲသချင်းတွေလည်းထုတ်ဖို့ရှိရပေါ့နော်ကိုယ့်လူမျိုးစကားနေပေါ့နော်ဟုတ်ကဲ့ပါဗလီဒါဆိုရင်ဟိုပါတော့ဒီလက်ရှိကာလမှာဘာကြီးလုပ်ဖြစ်နေလဲဟိုဘာကြီးဆက်လုပ်ဘာကြီးလုပ်ဖြစ်နေလဲဆိုတော့စင်ကယ်မန်တို့ဘာလို့ချင်းထွက်တယ်ဟိုအားပေးကြတယ်ပေါ့နော်ဆိုတော့နောက်ထပ်ဘာကြီးဆက်လုပ်သွားမလဲဒါလေးလည်းပြီးကြတယ်ပါလိဟုတ်အမလီရဲ့ဒီခံယူချက်နဲ့ဒီအမှုပညာလုပ်နေရချင်းအကြောင်းရင်းပါဘောနော်အကြောင်းရတော့အများကြီးရှိတယ်ဒါပေမဲ့အဲ့တည်းတစ်ချက်ဆိုရင်တော့မလီကဒီကိုလိုမျိုး single mom တွေကိုဘောနော်မလီဟိုအားပေးချင်တယ်မလီအနေနဲ့တခြားအားပေးနိုင်တဲ့ဟိုအကြောင်းရင်းကတခြားဆိုရင်အများကြီးမရှိဘူးဘောနော်မလီကတချင်းပဲစူတက်တဲ့တကြောင်မလို့ဒီတချင်းအားဖြစ်ဘောနော်မလီလူတွေကိုဘလို့အားပေးနိုင်မလဲဆိုတဲ့အရာကိုပို့ပြီးတော့စဉ်းစားဖြစ်တယ်ဘောနော်အဲ့တော့ကြောင်မလို့အခုနောက်ထပ်တစ်ပုတ်ထွက်မဲ့တချင်းကလည်းဒါဒီ single mom life နဲ့ပတ်သက်တယ်ဒါပေမဲ့လည်း single mom life ဆိုတာတော့တော့ဒီမိခင်နဲ့ဟိုသားသမီးကြားကမေတ္တာကိုရေးဖွဲ့ထားတဲ့တခြင်းလေးဖြစ်တယ်ပေါ့နော်ဒီတခြင်းကတော့ဒါဆုံးပါသွားပြီဖြစ်တယ်မမီမိခင်ကရေးပေးခဲ့တဲ့တခြင်းဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့အဲနောက်ထပ်ထွက်လာမဲ့တခြင်းလေးကိုလည်းမလို့ငြင်းငြင်းလှုပ်ချင်နေပြီပေါ့နော်ဟိုအမှန်တကယ်တော့ तू တက်ရှိထင်ရှားရှိနေတဲ့အချိန်မှာလှုပ်ချင်ခဲ့တာဒါပေမဲ့ဒါတော့မယ်ဒီရဲ့အားနဲ့ချက်လည်းဖြစ်သွားတယ်ပေါ့နော်အဲ့တော့ကြောင့်မလို့ तू မရှိတော့ပေမဲ့လည်းဒါသူ့ကိုလည်းတီးရတဲ့အနေနဲ့ရောဟိုမိခင်တိုင်းကိုလည်းမယ်ဒီကျေးဇူးတင်တယ်လေးစားတဲ့အနေနဲ့ပေါ့နော်ဒီတခြင်းလေးကိုဟိုထုတ်ဖို့ရှိပါတယ်လို့အဓိကတော့နော်ဟိုဘယ်လိုလဲဆိုတော့ဟို single mom ဆိုတော့အရှိရအင်တာဗျူးမှာလည်းပြောပါတယ်အဓိကတော့ကိုလို့ live ဖြစ်ဖို့မဟုတ်ဘူးဟိုဟာပေါ့စိတ်တက်ကိုနော်ဟိုဖြစ်သွားရင်လည်းစိတ်တက်ကိုအကောင်းဆုံးဟိုရက်တည်ပြီးတော့เนาะအကောင်းဆုံးဒီပဲထုတ်သွားမယ်ဆိုတော့ဒီမလေးဆိုရင်ငယ်သေးတယ်အသက်ကငယ်သေးတယ်ဆိုတော့เนาะဒါဟိုတခုခုဆိုရင်လေကိုကအမေဆိုတဲ့စိတ်နဲ့ဘယ်လိုမျိုးဖြတ်တန်းလဲပေါ့ live ကိုဒါဟ
ဟုတ်အဲမယ်လီဒီလိုမျိုးရက်တီးရဲဆိုတာကလေတချို့လူကြလဲထင်လွဲကြရပေါ့နော်စင်ဂယ်မမ်ဆိုရရဲ့ဒီခေါင်းစဉ်ကြီးအောက်မှာကွာအမျိုးမျိုးမတူညီတဲ့မိခင်ဒီစင်ဂယ်မမ်လိုက်လေးရရှိရပေါ့နော်ဒါလဲဟိုမရှိဘူးမဟုတ်ပါဘူးရှိတယ်ပေါ့နော်ဒါပေမဲ့မယ်လီကြတော့အဲ့လိုမျိုးမဟုတ်ဘူးပေါ့နော်ကိုကိုကိုအတိဆုံးဖြစ်တဲ့ခါကြတော့လေဒီဟိုကိုလိုမျိုးလိုက်မဖြစ်ဖို့အတွက်ပေါ
ကျွန်တော်တို့ကတော့ဟိုဟာလေးကိုငါ့လိုမျိုးလိုက်ဖြစ်ကြပါဆိုတော့မျိုးမဟုတ်ဘဲနဲ့မယ်ဒီဒီဒီလိုမျိုးစင်ကာမမ်လိုက်ဖြစ်လာတဲ့ခါမှာမယ်ဒီနှစ်နာဆုံးရှုံးခဲ့ရအများကြီးရှိတယ်မယ်ဒီခုအတန်းဆန်းတဲ့နဲ့ပဲရှိတယ်ပေါ့နော်အဲ့ဒီအချိန်မှာဟိုဒီလိုအချိန်မျိုးမှာကလေးမရှိရင်မယ်ဒီလှုပ်လို့ရတဲ့ခွင့်ရည်အများကြီးရှိတယ်ဒါပေမဲ့အခုကလေးရှိသွားတဲ့ခါကျတော့မယ
lo phu pyo da ma hauk bu meldi lo myo de ke lo ma tin ma bae ne single mom life phit twa de a kha ma bo no di ya go lak khan pi lo ko tat ti shi shi ne da ye yin so ka li a twet ko a twet bo no chou sa phu twet go bae meldi ya lo a lo myo tai tong pi lo pyo da ba okay ba ho meldi ne meldi ka li cha ma cha lo le ho meldi ya le ka li phit de 22 နှစ်ဆိုတာလူငယ်ပဲဖြစ်တည်ရယ်ပေါ့เนาะဆိုတော့ကလေးကကလေးကိုပြန်တိန်တယ်လို့မျိုးလေးဖြစ်နေတာပေါ့เนาะအဲ့ဆိုတော့အများကြီးမလီနေနဲ့လည်းရင့်ကျက်ရမယ့်အပိုင်းတွေလည်းရှိသေးတယ်အခုတတိလည်းကလေးပေါ်မှာမလီလစ်ဟာတဲ့အပိုင်းတွေလည်းရှိရယ်ပေါ့เนาะမလီက perfect မဟုတ်ဘူးပြည့်စုံနေတဲ့သူမဟုတ်ဘူးဆိုတော့မလီအများရင်ပြောလို့ရှိရယ်ဘာလို့လဲဆိုရင်လူတချို့ကြောက်လေလေမလီရဲ့ဒီလစ်ဟာမှုအပိုင်းကွာကလေးပေါ်မှာမလုတ်ပေးနိုင်တဲ့အရာတွေကိုပဲခြောင်းပြီးတော့ကြည့်နေတူရယ်လည်းရှိသေးရယ်ဒီလားအဲ့ဆိုတော့မလီနေနဲ့လည်းအများကြီးတော့စူးစမ်းရတာပေါ့เนาะဒါပေမဲ့အခုလိုမျိုးဒီလိုခွဲနေလိုက်တဲ့ခါမှာကြောက်လေဟိုကလေးနဲ့ပို့ပြီးတော့ relationship ကဟိုပို့ကောင်းလာတယ်လို့မသိခံစားရရပေါ့เนาะဒါပေမဲ့သူခွဲနေလိုက်တယ်ဆိုတာကလည်းဒါမိဘတွေကလည်းအမြဲတမ်းလာတယ်ဟိုကလေးကိုဆန်လဲအမေနဲ့အမနဲ့ဆိုလဲအမြဲစာတင်ပေးနေရပေါ့เนาะအဲ့ဆိုတော့မသိကိုလည်းအများကြီးကူညီပေးပါတယ်မိဘတွေကလည်းလေကိုပဲအမေကိုပဲဖြေဆိုတဲ့အခါကျတော့ဆင်တော့ပင်မန်းတာပေါ့လေဒါပေမဲ့ပင်မန်းမှုတွေဆိုဟိုဒါတွေကဟိုဒီကူဟာဝတ်တိုင်းနဲ့နေနေအားဖြစ်သွားတယ်ပေါ့အဲ့ဒါကြီးကျတော့ဟိုဒီဘာမြေတားကြတော့ဒီမလေးသူကပို့ပြီးတော့နားလဲတာကိုကရလဲရလို့ပြန်လဲပြေးနေရတယ်ဒီခါလေးပဲပြေးရတယ်ဟုတ်တယ်အခုဒီလိုမျိုးဖြစ်သွားတော့လေအဓိကတော့ဒီမိဘတွေရဲ့ခံစားချက်ကိုမယ်ဒီအများကြီးနားလည်သွားရယ်ပေါ့နော်ပြီးတော့မယ်ဒီကျတော့လူငယ်ဖြစ်တဲ့ခါကျတော့မယ်ဒီအခုသွားလာနေရတဲ့အရာဒီလိုဖြစ်နေတာတစ်ဖက်ကဟို90ရာခိုင်နှုန်းလောက်ကဒါလူငယ်လူမျိုးသွားနေရတဲ့အမှုပညာရှင်တွေဖြစ်တဲ့ခါကျတော့လူငယ်လူမျိုးလည်းနေရသေးရယ်ပေါ့နော်ပြီးတော့တစ်ဖက်က90ရာခိုင်နှုန်းကျတော့လေကလေးမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဟိုကလေးကိုပြုစုဆောက်ရှောက်တဲ့ဘိုင်းမှာလည်းမလစ်ဟအောင်ပေါ့နော်ကလေးနဲ့ဟိုအဲ့လိုမျိုးကလေးကိုပြုစုဆောက်ရှောက်ရသေးတယ်ပြီးတော့နောက်တစ်ခါကျတော့မယ်ဒီကဟိုအဖေရောအမေရောတယောက်တည်းဖြစ်တယ်ပေါ့နော်အခုလိုခွဲနေလိုက်တဲ့ခါမှာပူပြီးတော့မှတိလာတယ်အမေတို့နဲ့နေတော့ဆိုတာစားဖို့တောက်ဖို့မပူပင်ရဘူးပေါ့နော်အခုကျတော့ဟိုကလေးကိုကိုကပဲကြည့်ရတယ်ဟိုစားရေးတောက်ရေးဆက်ကိုပဲဝယ်ရတယ်အဲ့လိုဖြစ်တဲ့ခါကျတော့လေပူပြီးတော့မှမိဘတွေကိုချင်းစာလာတာပေါ့နော်ပြီးတော့ဟိုအဖေလူမျိုးလည်းမယ်ဒီပတ်စံရှာရတယ်ပြီးတော့အမေလူမျိုးလည်းကလေးကိုပြုစုဆောက်ရှောက်ရတဲ့ခါကျတော့အရင်စိတ်တကြတဲ့အရာလည်းရှိတယ်ပင်ပန်းတဲ့အရာလည်းရှိတခါတခါလေးဆိုတယောက်ထဲငိုနေမိတဲ့အချိန်တွေလည်းရှိရပါတော့ဒါမဲ့လည်းဟောငါငိုနေလို့ပြီးသွားမယ့်အရာမဟုတ်ဘူးဒီအရာကိုငါဆက်ပြီးတော့ရဲရဲရင်ရင်နဲ့ဒီတိုက်ပွဲကြီးကိုဝင်ရအောင်မယ်ဆိုတဲ့စိတ်နဲ့ပဲပေါ့နော်မယ်ဒီအများကြီးအားတင်းလာတယ်ဒါပေမဲ့တခုကောင်းတာမယ်ဒီကအရင်ကောင်းပါတယ်အရင်စိတ်တက်မာတယ်ပေါ့နော်အဲ့တော့ဟိုဘာပြောပြောသူများရဲ့လောက်တော့အရန်ကြီးလေဟိုဒီနောက်ပိုင်းဆိုစိတ်တက်လုံးဝပြုံးပြုံးကြီးကျသွားတာမျိုးတော့မဖြစ်ဘူးပေါ့နော်ဟုတ်ကဲ့သူနာခဲ့ကြတော့ဘယ်လိုမျိုးဒီမန်တာလဲသူကဘယ်လောက်ဒီသူရန်တော့တယ်နော်အဲ့လိုဒီကတော့ဟိုကောင်းမွန်လေးနဲ့နော်ကြီးလာတဲ့အခါမှာဟိုအရာလုံးအစဉ်ပြေဖို့ပေါ့လေဒါလူမျိုးပြုစုတိုးထောင်သွားမလဲဒါလေးလည်းသိကြတယ်ဟုတ်ကလေးကအခုဟိုတဖြည်းဖြည်းနဲ့ကြီးလာပြီပေါ့နော်ဆိုတော့အရင်စိုးရိမ်နေအဓိကယောက်ျားလေးဆိုတော့လေမလီမထိန်နိုင်ပါတယ်ကိုပို့ပြီးတော့ကြောက်မိရယ်ပေါ့နော်ဘာလို့လဲဆိုမိခင်တယောက်တည်းအားနဲ့ထိန်ရတာဖြစ်တော့လေတခုခုဟိုလွဲချော်သွားမှလမ်းမသွားမှလည်းကြောက်တယ်ပေါ့နော်ဒါပေမဲ့အခုဒီလိုအခြေအနေမျိုးမှာကြီးရတော့သူကတော့မလီကိုဟိုလေးစားတယ်ကြောက်တယ်မလီစကားလဲနားထောင်တယ်ပေါ့နော်ဒါပေမဲ့ရှေ့ဆက်ပြီးတော့ဘာကြီးဖြစ်လာမလဲတော့မသိဘူးပေါ့သူရဲ့ပညာရေးပိုင်းမှာလည်းမလီအများကြီးတော့ပံ့ပိုးပေးသွားမယ်သူ့ကိုကြည့်ပြီးတော့ဟိုသူဘယ်နေရာမှာထူးချွန်လဲသူဘာလုပ်ချင်လဲသူဘာဝါဒနာပါလဲပေါ့နော်အဲ့ဒီအရာပေါ်မှာမိခင်တယောက်နေနဲ့အပြေပါပံ့ပိုးပေးဖို့တော့အဆင်သင့်ပါပဲဖြစ်ကြတယ်ပေါ့နော်သူတို့တည်းဖြစ်ကြတယ်အားပေးကြတယ်ပေါ့နော်ဒါပေမဲ့ပိတ်သက်ကြတော့အားကြတာဒီလိုကြီးရပါ့မလား
Jesus nyai itu nih, bono di single mom tercium awal eh, dah, oh, dah time bilang ah, apa yang akan kejar eh, sebiji sih siapa bono, oh, cipta cium baby baby, bawa tercium baby baby bono, melu tami ni ada cium baby baby, terlalu demnya, lalu demnya mah bono, apa yang cakap lalu melu tami ni ni leh, kang song jua zat awam eh, dah, upi song ni dulu leh, mahu bu, ane cipta leh, sih leh, ramai dia regu leh, nala biro bono, oh, nyai sebiji, apa yang cakap cipta cakap, lalu lumi berjuang cemar, Jesus nyai cemar. Kira-kira.